မင်္ဂလာပါ MM ဆိုင်လိုကနေပြန်လဲကြိုဆိုလိုက်ပါတယ်ဖုန်းနဲ့ game ဆော့နေရင်ဖြစ်ဖြစ်ဗီဒီယိုကြည့်ရင်ဖြစ်ဖြစ်အင်တာနက်လိုင်းနှင်းနေလို့စိတ်ညစ်နေပြီလားဒီနေ့မှာတော့ဘာ application မှသုံးစရာမလိုပဲဖုန်းထဲက setting လေးတွေပြောင်းလိုက်ရုံနဲ့အင်တာနက် speed ကိုတိတိတသာမြန်လာအောင်လုပ်တဲ့နည်းကိုပြောပြပေးတော့မှာဖြစ်ပါတယ် Good. Good. ပထမဆုံးအနေနဲ့ကတော့တင်ဖုန်းမှာရှိတဲ့ setting တွေကိုဝင်လိုက်ပါ setting တွေကိုရောက်ပြီဆိုရင်ကျွန်တော်တို့ကဖုန်းတစ်လုံးနဲ့တစ်လုံးတော့မတူဘူးပေါ့ဗျာ setting တွေကိုရောက်ပြီဆိုတာနဲ့ကျွန်တော်တို့ connection and sharing သို့မဟုတ် more connection ဒါမှမဟုတ်ရင်လည်း connection preference ဆိုတဲ့စာလေးကိုရိုက်ရှာလိုက်ပါ search box ကနေ connection ကျွန်တော်ကတော့ဒီမှာတွေ့ပါပြီ connection preference ဆိုပြီးတော့ကျွန်တော်ဖုန်းမှာတော့ပေါ်ပါတယ်တခြားဖုန်းမှာတော့ခုနကကျွန်တော်ပြောခဲ့တဲ့ဟာတွေပေါ်နိုင်ပါတယ်ကျွန်တော်အဲ့ထဲကိုရောက်ပြီဆိုတာနဲ့ကျွန်တော်ဒီမှာ private DNS ဆိုတာရှိပါတယ်အဲ့ကောင်တစ်ချက်နှိပ်လိုက်ပါအဲ့မှာကျွန်တော်ဆိုရင်ဒီထဲမှာ automatic ဆိုပြီးရွေးထားတာကြီးဖြစ်နေပါတယ်အဲ့အတွက်ကျွန်တော်တို့တစ်ခုရှင်းပြမယ်ဗျကျွန်တော်တို့အဲ့ထဲကိုဝင်လိုက်တာနဲ့ private DNS တွေကိုရောက်ပြီဆိုရင် auto ကနေပြီးတော့ကျွန်တော်ပြောပြမယ် hot name တွေပြောင်းလိုက်ရင်သိတာထင်ရှားတဲ့အကျိုးကျေးဇူး3ခုလောက်ပို့ထူသွားပါလိမ့်မယ် auto ထားရင်ဖုန်းကအနည်းဆက်ဆုံး DNS server တွေကိုပဲသုံးတာဖြစ်ပါတယ်အဲ့ဒီ server က line မကောင်းတာဖြစ်နေတာနဲ့ line နေတာ gain ဆော့ရင်ထစ်နေတာတို့ဗီဒီယိုကြည့်ရင်ထစ်နေတာတို့ဖြစ်တတ်ပါတယ်ကျွန်တော်တို့အဲ့နေရာမှာ Google ဒါမှမဟုတ် Cloudflare DNS တွေကကမ္ဘာအမြန်ဆုံးနဲ့စိတ်ချဆုံး server တွေဖြစ်ပါတယ်သူတို့ကိုပြောင်းပြီးတော့ကျွန်တော်တို့သုံးလိုက်မယ်ဆိုရင် line ကပိုးငိမ့်ပြီးပိုးမြန်လာပါလိမ့်မယ်ကျွန်တော်ဒီနေရာကိုရောက်ပြီဆိုရင်ကျွန်တော် automatic နေရာမှာအောက်က private DNS host name ဆိုတာကိုဒီကောင်လေးကိုရွေးလိုက်ပါရွေးပြီးရင်အောက်မှာကျွန်တော်တို့ဒီမှာစာရိုက်ထည့်ပါမယ်အဲ့နေရာမှာကျွန်တော်တို့နှစ်ခုသုံးလို့ရတယ်ဗျ dns.google သို့မဟုတ် 1dod1.cloudfood.dns.com ဆိုတဲ့ဟာမျိုးနှစ်မျိုးရှိပါတယ်ကျွန်တော်ကြိုက်ရတစ်ခုကိုသုံးလို့ရပါတယ်ကျွန်တော်ဒီမှာနမူနာတစ်ချက်ကျွန်တော်ဒီရိုက်ရမယ့်ဟာတွေကိုလည်း description မှာချပေးထားပါမယ်ဒါမှမဟုတ် comment မှာလည်းချပေးထားပါမယ်ကျွန်တော်တို့ဒီမှာဆိုရင်ကျွန်တော်တစ်ခုအရင်ဆုံးရိုက်ပြမယ်ဗျ dns.google google အဲ့ကောင် DNS.google ရိုက်ရင်ဘာထူးလဲဆိုတော့ကျွန်တော် Google ကပေးထားတဲ့ service တွေတုံးတဲ့အခါပို့ပြီးတော့တည်ငြိမ်မြန်ဆန်စေပါတယ်ဥပမာကျွန်တော် YouTube တို့ Gmail တို့ Play Store တို့တုံးတဲ့အခါမှာပေါ့ဗျာပြီးတော့နောက်တစ်ခု1DOD ဆိုတဲ့ကောင်ကိုရိုက်ပြီးသုံးမယ်ဆိုရင်အဲ့ဒါတော့ကမ္ဘာအမြန်ဆုံး DNS လို့နာမည်ကြီးပြီးတော့လုံခြုံရေးပိုင်းကိုဦးစားပေးတဲ့လူတွေ gain ဆော့တဲ့လူတွေနဲ့ပို့ပြီးတင်တော်ပါတယ်အရင်ဆုံးတစ်ခုစမ်းသုံးကြည့်ပါစမ်းထည့်ပြီးတော့သုံးကြည့်ပါအစင်မပြေမှနောက်တစ်ခုပြောင်းသုံးပါဖုန်းတော်များများမှာ hot name တစ်ခုတည်းပို့ပြီးတော့တပြိုင်နက်တည်းရိုက်လို့မရပါဘူးဗျကျွန်တော်တို့နောက်တစ်ခုအနေနဲ့setting တွေကိုပြန်ဝင်လိုက်ပါပြီးရင်ကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ SIM card and mobile network ဆိုတာလေးကိုရှာလိုက်ပါအဲ့ကောင်လေးကိုတစ်ချက်ရွေးလိုက်ပါကျွန်တော်ဒီမှာအဲ့ကောင်လေးကိုတစ်ချက်ရွေးလိုက်ပါမယ်အဲ့ထဲကိုရောက်ပြီဆိုရင်ကျွန်တော်တို့က mobile network ပေါ့ဗျာကျွန်တော်တို့သုံးနေတာတချို့ဖုန်းတွေမှာ SIM card နှစ်ကတ်ထည့်ထားတာရှိတယ် MPT ဖြစ်ရင်ဖြစ်မယ် OI2 ဖြစ်ရင်ဖြစ်မယ် ATM ဖြစ်ရင်ဖြစ်မယ်ပေါ့ဗျာကျွန်တော်ကတော့ဒီမှာATM SIM card တစ်ခုပဲထည့်ထားဖြစ်တဲ့အတွက်ဒီကောင်နဲ့လုပ်ပြပါမယ်ကိုကတော့ကြိုက်တဲ့ဥစ္စာကိုရွေးလို့ရပါတယ်အဲ့ထဲကိုရောက်ပြီဆိုရင်ကျွန်တော်ဒီမှာ ATM SIM card သုံးတာဖြစ်တဲ့အတွက်အဲ့ကောင်ရွေးလိုက်ပါမယ်အောက်ကလေးကိုနည်းနည်းဆွဲလိုက်ပါအဲ့ထဲမှာမှ access point name ဆိုတာရှိတယ်ဗျအဲ့ကောင်လေးကိုတစ်ချက်နှိပ်လိုက်ပါပြီးရင်ဒီမှာသုံးထားတဲ့ SIM card ပေါ့အဲ့ကောင်လေးကိုတစ်ချက်ထပ်နှိပ်ပါမယ်နှိပ်ပြီးတော့ကျွန်တော်တို့ကဘာတွေပြောင်းရမလဲဆိုရင် access point နဲ့အဲ့ထဲကိုရောက်ပြီဆိုရင်ကျွန်တော်အောက်ကိုနည်းနည်းဆွဲလိုက်ပါဆွဲပြီးရင်ကျွန်တော်ဒီမှာ server ဆိုတာရှိပါတယ်အဲ့ server ဆိုတော့တစ်ချက်ရွေးလိုက်ပါအဲ့မှာဘာရိုက်ပေးရမလဲဆိုတော့ google.com ဆိုပြီးရိုက်လိုက်ပါအဲ့မှာအတိုင်းရိုက်ပြီးရင်ကျွန်တော် OK ပေးလိုက်ပါ
ပြီးရင်အောက်ကိုနည်းနည်းဆွဲလိုက်ပါဗျအောက်ကိုနည်းနည်းဆွဲလိုက်ရင် APN protocol ဆိုတာတွေ့ပါမယ်အဲ့ကောင်တစ်ချက်နှိပ်လိုက်ပါအဲ့မှာကျွန်တော်က IPv4 ဆိုပြီးတော့ရွေးထားတာတွေ့ပါလိမ့်မယ်အဲ့ဒီနေရာကိုကျွန်တော်ကနှစ်မျိုးရှိတယ်ဗျ IPv4 IPv6 ဆိုတဲ့ဥစ္စာလေးကိုတစ်ချက်ရွေးလိုက်ပါကျွန်တော်တို့ကအဲ့ဒါတွေရွေးချက်နဲ့ဘာထူးမလဲဆိုတော့တချို့ website တွေဝင်တဲ့အခါမှာ website အဟောင်းတွေက IPv4 ကိုတုံးထားပြီးတော့အခုအသစ်တွေမှာ IPv6 ကိုတုံးထားပါတယ်အဲ့ဒီလိုအချိန်တွေမျိုးမှာဆိုရင်ကျွန်တော်တို့ကနှစ်ခုလုံးရွေးထားတာဖြစ်တဲ့အတွက်website တွေဝင်တဲ့အခါလည်းမြန်ဆန်တွက်လက်နေပါလိမ့်မယ်နောက်တစ်နေရာထပ်ချိန်မယ်ဗျအဲ့အောက်ကကျွန်တော်တို့ဒီမှာတစ်ခုပြောင်းပြီးသွားပြီဗျအဲ့အောက်ကဒီမှာ remaining protocol ဆိုတာရှိတယ်အဲ့ကောင်ကိုလည်းကျွန်တော်တို့က IPv4 IPv6 ဆိုပြီးနှစ်ခုလုံးရှိတဲ့ဟာကိုရွေးလိုက်ပါမယ်ရွေးပြီးရင်ကျွန်တော်အောက်ခဲကိုနည်းနည်းဆွဲလိုက်ပါ BEARER ဆိုတာရှိပါတယ်အဲ့ကောင်လေးကိုတစ်ချက်နှိပ်လိုက်ပါနှိပ်ပြီးတော့ကျွန်တော်တို့အပေါ်ဆုံးမှာရွေးထားတဲ့အမှန်ချက်လေးကိုဖြုတ်ပြီးတော့အောက်ကရှိသမျှကျွန်တော်တို့ LTE HFPAP HFPA ဒီကောင်လေးအကုန်လုံးကိုကျွန်တော်တို့ကအကုန်လုံးအမှန်ချက်လေးလိုက်ပေးလိုက်ပါအကောင်လုံးအမှန်ချက်လေးလိုက်ပေးလိုက်ပါပြီးရင် okay နှိပ်လိုက်ပါဗျပြီးရင် okay နှိပ်မယ်နှိပ်ပြီးတော့အဲ့လိုအားလုံးပြောင်းပြီးသွားရဆိုရင်ကျွန်တော်ဖုန်းကို reset ချလိုက်ပါချပြီးတော့ဖုန်းပြန်ဖွင့်ပြီးသုံးတာနဲ့ကျွန်တော်ငကိုတဲ့ပို့ပြီးတိတိတသာမြန်ဆန်းလာပါလိမ့်မယ်ဗျနောက်ဆုံးတစ်ခုအနေနဲ့ကတော့ကျွန်တော်ရှေ့မှာဗီဒီယိုတစ်ခုမှာပြောခဲ့သလိုပဲဗျbackground data တွေကိုထိန်းချုပ်တဲ့နည်းဖြစ်ပါတယ်နောက်ွယ်ကနေကိုမသုံးတဲ့အချိန်မှာ data တွေ run နေတာတွေဘာတွေကိုကျွန်တော်ထိန်းချုပ်ပြီးတော့ပိတ်ထားမှာဖြစ်ပါတယ်အဲ့အတွက်ကျွန်တော်တို့က setting ထဲရပဲapp management ဆိုတာရှိပါတယ်အဲ့ကောင်လေးကိုတစ်ချက်နှိပ်လိုက်ပါအဲ့ထဲကိုရောက်သွားရင်ကျွန်တော်တို့ application list ရှိပါတယ်အဲ့ကောင်လေးကိုတစ်ချက်ထပ်နှိပ်လိုက်ပါဗျဒီထဲကိုရောက်ပြီဆိုရင်ကျွန်တော်တို့ဒီမှာဆိုရင်ကျွန်တော် Fiber ကိုတစ်ချက်လုပ်ပြမယ်ဗျအဲ့ကောင်နှိပ်လိုက်ပါနှိပ်ပြီးတော့ခါကြတော့ကျွန်တော်တို့ဒီမှာဆိုရင်ဖုန်းတစ်လုံးနဲ့တစ်လုံးကအနည်းငယ်ပဲ꿰ပြနိုင်ပါတယ်ကျွန်တော်တို့ဒီမှာဆိုရင် mobile data wifi ဆိုပြီးရှိပါတယ်ကျွန်တော်တို့ကဒီမှာ background data တွေ on ထားတာဖြစ်ပါတယ်အဲ့ကောင်တွေကိုကျွန်တော်ပိတ်လို့ရပါတယ်ဒီကောင်လေးတစ်ချက်ပိတ်လိုက်ပါတခြား application တွေလည်းအဲ့တိုင်းပဲဗျဘယ်နဲ့ပြန်သွားပါဥပမာကျွန်တော်တို့ဒီမှာဆိုရင်နောက်ထပ်တစ်ခုပြပါမယ်TikTokအဲ့ကောင်ဆိုရင်လည်း background data ကိုဒီမှာပိတ်ထားလိုက်လို့ရပါတယ်အဲ့အတွက်ကျွန်တော်တို့ internet ဘေးတွေလည်းအဲ့ဒါကနေမကုန်တော့ဘူးပေါ့ဗျာကျွန်တော်တို့ဒီခုနကပြောသွားတဲ့အချက်၃ချက်ဟိုသေချာလိုက်လို့ကြည့်ပါလောက်ကြည့်လိုက်ပြီးတော့အခုဖုန်းကို reset ချပြီးတော့ပြန်သုံးတာနဲ့ငကိုတဲ့ပို့ပြီးတော့ထူးထူးခြားခြားဖြစ်နေတာကိုတွေ့ရပါလိမ့်မယ်အားလုံးပဲလိုက်လို့ကြည့်ပါဗျာ Good. Good. စင်ပြေကြပါစေ video. So please Saraka whatever. Please I want to reach 1 million likes. So please Sarapakara. Okay, thank you.